Mingla Shire Nyajango Pinesign and Javazi, Dinis and Oila Sakoya Nedwe, Denita, a dream people get a take day out to the Nego, Pio Piapi Dovame, Jaman Yema. ထမအောင်ပြောပြပေးမယ့်သတင်းကတော့မကွေးတိုင်းမှာတက္ကသိုလ်ဝင်းနှင်းဆောင်းမွေးပွဲဝင်ရောက်ဖြစ်ဆိုမဲ့သူ၁၀ဆယောက်ကြာနေတဲ့သတင်းမှာမကွေးတိုင်းမှာ၂၀၂၄ခုနှစ်တက္ကသိုလ်ဝင်းနှင်းဆောင်းမွေးပွဲဝင်ရောက်ဖြစ်ဆိုမဲ့သူ9,962ကျားကနေအာနာသိန်းပြီးနောက်ပိုင်း3,695ကျားရာဖြစ်ပါတယ်။2022ခုနှစ်မှာမကွေးတိုင်းကတက္ကသိုလ်ဝင်းနှင်းဆောင်းမွေးပွဲဖြစ်ဆိုသူ9,960ဦးသာရှိတော်တာဖြစ်ပါတယ်။2022ခုနှစ်တက္ကသိုလ်ဝင်းနှင်းဆောင်းမွေးကိုမတ်လ11ရက်နေ့ကနေ19ရက်နေ့အထိကျင်းပသွားမယ်လို့သိရပါတယ်။2021ခုနှစ်မှာကိုဗစ်-19ကြောင့် တက္ကသိုလ်ဝန်ထမ်းဆောင်မှုဘက်ကိုမကျင်းပနိုင်ခဲ့ပဲ2021ခုနှစ်မှာဝင်ရောက်ဖြစ်ဆိုသူ1,922ဦးနောက်2022ခုနှစ်မှာ1,422ဦးတို့ရှိခဲ့ပြီးတက္ကသိုလ်ဝန်ထမ်းဆောင်မှုဘက်ဖြစ်ဆိုသူတိတိတသားရောကြလာတာဖြစ်ပါတယ်။မကွေးတိုင်းအတွင်းအာနာသိန်းစစ်တပ်နဲ့တော်လိုင်းသမားတွေထိတွေ့တိုက်ခိုက်မှုဖြစ်နေတဲ့မြို့နယ်အချို့မှာတက္ကသိုလ်ဝန်ထမ်းဆောင်မှုဘက်တွေကျင်းပနိုင်ခြင်းမရှ
Myanmar at a bay, Bama Mune Duma, Anna Desitaha, Nyananda Pitu Sitani Apego, Sanoila Sakonia Nigalan, and Tessin Bigerello, Dolan Ye Warisiga Diabare, Homelin Tane, and Namia Desitana Joma, a canon at a while Lenna Tessin Biger Apibi, Pitu Sit Apoe Yaganan can go Lenna Tessin Biger Apijan Jadi Yarelo Subare. Pidus Lena doesn't wear a canagudo. Another set of your homeland than him who abawi. And Yuhamu. A yashi sitirine, Sakaina did that ye dying that ye are when you don't take your kejarelo diavare. Nyan and I yakuka pidus a query go, Lena doesn't big at a haga, General Lepian Jayavare. Daga da duma, digani a nanny, Suragubiara. Pido, while at Pianchi would dwell a parabolo, homeland you net duma she a dolan ye what uga, the nation first go, Piovare. Another sitter, ha, a cooler shima. Mamma Munet doing Pitu say a present murigo, a yingata do cello song larago, do me a little to gasovare. Mamma Muha, bigger and nippy for a ladunga. Another sitter is a kind of drinker, say Ocho Ginia Jingo, Cantaya and Muri de Garda Mupipare. Tadi, another sitter, Shani and Muda Damro as any. Pitu say Puba operine, Kia Pidia Puma Tatri Hale. Mamma Munet doing type wary Pipua Taraba. Mamma Ma, Sita, ye, Pitu say. Pusorine, as a nigga, a yashi city, lewe mesoe, gompu so we chimmy mapsibi, say sana shi de niago, posambi melule, bama pidi abga, topian gave bade. Gay emuda as a yonke and new year. God dole ocho name me a dreamer. Pika and the honda sadomunima, type weba, lead on your pipwa get a loke and you got at the betopian lavade. ၂၀၂၃ခုနှစ်အတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲစဉ်ကြောင့်ကိုထုတ်ပြန်ရမှာစကန်တိုင်းတိုက်ပွဲရင်းဆိုင်တိုက်ပွဲကြောက်ကြားတိုက်ပွဲနဲ့ဂျွန်ဆစ်စင်ကြီးတွေစတဲ့တိုက်ပွဲကြီးတိုက်ပွဲငယ်စုစုပေါင်း၄၆၂၃ကြိမ်ထက်မနည်းဖြစ်ပွားခဲ့တယ်လို့ဆိုပါတယ်အဲ့ဒီတိုက်ပွဲတွေကိုကရင်အမျိုးသားလုံခြုံရေးတမန်တော်ကန်လီနဲ့ကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ကန်ဒီအိ
Yagani Abawi, Tatasu Bang, Nada Nau, the Songabi, Tonong Donga Lisa Nau, Chikaitan, Yashigere, Loki, and Yuka, Saint Topian Tabare, Aladu, who wanted to Vakale, Jewate and Azali, who Mimia saw Jasonga the Lu, Maya Kuza Kunau, Tikaitan, Yashitare, Lu Suvare, another Sita Hale, type where you doing. A pebacani shoning layare dre, did that can be do the go, yen do the way. Lejang, Lena Giri neb, Jim Matta, Dakamuri, Pulon Nebi. A mumuto, a jacket lawyer de gole, polo laraja. Godoli, Ocho Nemi, a drama, Natana set the Kunigani, Natana set don't puny a dream. Nea so qua, Tobi, Denshangadu, Kona Dangerti, she lade, Lule, Topian Tavare.
ခုနောက်ဆုံးပြောပြပေးမယ့်သတင်းကတော့စက်ကြီးကောက်ပြီးပြန်လာတဲ့အာနာသိစစ်တပ်လက်အောက်ခံရဲလေးဦးကိုကြားဖြတ်တိုက်ခိုက်ခဲ့လို့နှစ်ဦးသေဆုံးခဲ့တဲ့သတင်းမှာမကွေတိုင်းတရက်မြို့နယ်ကကြေးရွာတွေကိုစက်ကြီးကောက်ပြီးပြန်လာတဲ့အာနာသိစစ်တပ်လက်အောက်ခံရဲလေးဦးကိုမဟာမိတ်တပ်ဖွဲ့တွေနဲ့အတူကြားဖြတ်တိုက်ခိုက်ခဲ့တာကြောင့်နှစ်ဦးသေဆုံးပြီးနှစ်ဦးအပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့တရက်ခရိုင်အမှတ်၄တရင်ကဒီကနေ့ဇန်နဝါရီ19ရက်နေ့လယ်ပိုင်းမှာသတင်းထုတ်ပြန်ထားပါတယ်။မနေ့ကဇန်နဝါရီ18ရက်ညနေ4နာရီခွဲလောက်မှာတရက်မြို့နယ်စင်ကော်နယ်မြေရဲစခန်းကရဲလေးဦးဟာအနီးအနားမှာရှိတဲ့ကြေးရွာတွေကိုစက်ကြီးကောက်ပြီးဆိုင်ကယ်နှစ်စီးနဲ့ပြန်လာချိန်ကြိုတင်ဆောင်ဆိုင်ပြီးကြားဖြတ်တိုက်ခတ်ခဲ့တယ်လို့သိရပါတယ်။5မိနစ်လောက်နှစ်ဖက်အပြန်အလှန်ပစ်ခတ်ခဲ့ကြတာကြောင့်အာနာသိစစ်တပ်လက်အောက်ခံဒူရဲအုပ်အပါအဝင်2ဦးသေဆုံးခဲ့ပြီးနှစ်ဦးအပြင်းထန်ဒဏ်ရာရခဲ့ကပြည်သူ့ကာကွယ်ရေးရဲဘော်တွေအထိခိုက်မရှိဘဲပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါတယ်။အဲဒီတိုက်ခိုက်မှုကိုတော့ပြည်သူ့ကာကွယ်ရေးတပ်မတော်တရက်ခရိုင်အမှတ်၄တရင် Eagle Force ကျောင်းသားလက်ရုံးတပ်တော် SAF နဲ့လွတ်မြောက်ရေးအင်အားစုစစ်တီများအဖွဲ့ WOLF တို့ပူးပေါင်းစစ်ကြောင်းကလှုပ်ဆောင်ခဲ့တယ်လို့တရက်ခရိုင်အမှတ်၄တရင်ကထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ဇန်နဝါရီ၈ရက်ကလည်းမင်းတုံးမြို့နယ်အလဲချောင်းကြီးရွာမှာရှိတဲ့နယ်မြေရေးစခန်းကိုပြည်သူ့ကာကွယ်ရေးတပ်မတော်တရက်ခရိုင်အမှတ်၄တရင်ကမဟာမိတ်အဖွဲ့တွေနဲ့အတူတွားရောက်တိုက်ခိုက်ခဲ့လို့အာဏာသိမ်းစစ်တပ်အဖွဲ့ဝင်6ဦးသေဆုံးက2ဦးဒဏ်ရာရရှိခဲ့ပြီးပြည်သူ့ကာကွယ်ရေးရဲဘော်2ဦးမစိုးရိမ်ရတဲ့ဒဏ်ရာရရှိခဲ့ပါသေးတယ်ရှင်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။ The Nation Fighter နိုင်စင်သတင်းနဲ့သတင်းဆောင်ပါတဲ့အပြင်သတင်းစူးစီးချက် podcast တွေကိုလည်းတင်ဆက်ပေးနေရမှာမို့ဝင်ရောက်ကြည့်ရှုနားဆင်အားပေးနိုင်ကြပါတယ်ရှင်။